ตาตมิสรอกไม่เป็ดไหนมุเลยแกๆอภินามาเวะนี่ผิดตุผันนี้ซ่ามะบ่อะโลลงพี่รอดิโลบ่ดิยู้อยู่ว่าดาบ่โหลงว่ากูยินนี่นี่หนีแก่ดาดิสรอกดิโลแลกูทุกข์ดิเนี่ยเนาะโลแลกูหนีจาบาดิไปจาบาดิสิจัดดูอยู่ซะมั้ยซะลงมั้ยจีต้อมมาดูชูบิถัดลงมั้ยนอกซ้องซ้องน้องดาพี่ไปจ่ายซะมากว่าดูดิองค์ษาดอกปีเอาลงไปลงตัดถาโหดาไปจ้วนน่ะโหมีบาสินดิหึล่ะดานี่ดิลงอ่ะมั้ยอยากจ้าไปกว่าไม่ชอบฉะดูดิลงอ่ะนี่ค้านนี่อ่ะตัวสกาได้เล็บปัดไม่เลยกูเลยแต่คลีมาตั้วไปเหี่ยวตั้วไปกูอ่ะเปียวได้สุดได้เย็นนี่ที่สุดเลยเว้ยเลยฮู้ๆไต่ลานเนี่ยจ้าวล่ะเว้ยแม่มาสู่ปูซูเนี่ยอะคือสู่เต้ตองขอโลไม่เอาหรอกไอ้หม่องนั่นจ้าวหรอกไอ้นาเกตไต่พี่ไอ้แม่มาอ่ะแหละกูเห็นน่ะสรอกปูซูล่ะพ่อจะพูโบเนี่ยจนเอาสู่พุ่งจ้องมาตลอดยัดจัดๆเต้อ่ะดิเต้พี่เนี่ยแหละพี่ๆแล้วหลูดิไม่ลงไม่ลงกุ๊ยๆเนี่ยนี่แหละหม่องนั่นไต่พี่จ้าเนี่ยปอเนาะလေကွင်းပြန်ရလဲကြီးတည်းကမရော်ဘူးဆဲလောက်ဖွေးနေတာနာကတဲ့ပါဝါတာနွားတွေရောဘဲတွေရောကြက်တွေရောစီးရမပစ္စည်းအလုံးအကုန်ပါဝါတာပေါ့ဗျာလူကြီးပဲကျန်တာဆိုတော့အခုတောင်မှဒီအင်းကြီးဒီလုံကြီးတွေဒီအုတ်ထွက်ဝတာအလှရှင်နေပေးထားလို့ကျွန်တော်အခုလိုဝယ်စားနေရတာစောင့်နေရတာအန်ဒီတို့ကျွေးနေလို့ကျွန်တော်စားနေရတာပါတဲပြီးနေရလဲအဲ့လိုနေပဲမဖြစ်ဘူးဒီလေတွေတော့အခုလိုဝေချိုင်းရလာရင်တော့စားဖို့ရလာရင်တော့ဒီလုပ်ငန်းခွင်ကိုစားရမှာပဲပေါ့နော်စားရမယ်ငါတေကပဲရရနှေကပဲရရဓာတ်နဲ့ရန်ကျယ်မယ်ဝင်းစားရရင်တော့မစိုးဘူးပေါ့လေဝင်းစားလေးတော့ရမှာပဲအဲ့လိုစိတ်ကူးခဲ့တယ်လုံလဲလုံမလို့အားခဲ့တယ်နောက်တမျိုးထပ်အားခဲ့လိုက်တယ်ဘာဖြစ်ငါဆက်ငှားမယ်ဆက်ငှားပြီးငွေတိုးယူပြီးလုံမယ်ဒါပေမဲ့ငွေတိုးယူဖို့ကလည်းတနေ့ခဲရင်ွာတယ်တတိတွေကစားခံရတာပဲအကုန်လုံးတကယ်လို့ဒီ ID ရလဲမကူညီဘူးတခြားတော့ဒီအလှရှင်တွေကလည်းသိပြီးဒီမကူညီဘူးဆိုရင်ကျွန်တော်ကဒါဒပိုင်းတနိုင်ဝင်းစာလေးလောက်တော့နည်းနည်းပတ်ပတ်တော့လောရမှာပေါ့ဗျာမကြခင်ရတော့နေမှာရောက်လာတာပဲ ID ရောက်လာရဆိုပထမဦးဆုံးပေးတာတာဘောလက်တာဘောလက်ပေးပြီးရနဲ့ဒီဇယ်စီဆက်အမျိုးသဘာလက်ပေးတယ်မျိုးသဘာဆိုရင်ငါဒင်း10ဒင်းဒီပေးတယ်အဲ့လိုပေးနော်မြေစီချိန်ညောင်းလည်းမြေစီထုတ်ပြီးလာကြအင်ဂျီရမြေစီဆိုအဖြူတဲ့ဒီရောအနက်တရောရတယ်အဖြူတဲ့အနက်တဝက်ရတယ်ဒီတိုးချဲ့ပြီးကျွန်တော်လုံနိုင်ပါလေအခုနှေးကားလောက်မှတ်နာပဲမယ်အဲ့အချိန်မှာလေးကားလောက်လည်းဖြစ်သွားနိုင်တယ်ငါးကြီးကားလောက်လည်းဖြစ်သွားနိုင်တယ်ကိုအားလည်းပါလေအလှူရှင်လေးအခု ID ရဲ့အကူအညီလေးလည်းကျွန်တော်တို့အများကြီးပါတယ်အဲ့လိုနဲ့ပဲကျွန်တော်တို့မိုးသဘောလုံးတဲ့ခါမှာအခုဆိုရင်စပားပင်တွေကတော်တော်များများချစ်ထုံးအောင်မြင်လို့ရိတ်နေပြီဒီနေ့ဒီ ID ရဲ့အကူအညီလေးနော်အဲ့လိုအဖက်ဖက်ကပေါ့နော်ကူညီကြတာလေးတွေအကြောင်းပေါ့အခုလိုဖြစ်ထုံးအောင်မြင်ခဲ့တဲ့အတွက်ကျွန်တော်အများကြီးကျေးဇူးတင်မိပါတယ်အတိတ်ဘဝကတော်ဆက်ခဲ့တဲ့အမိဟောင်းအဖာဟောင်းတွေလာပြီးကျွေးမွေးနေတကယ်တို့လိုပဲကျွန်တော်ရင်ထဲမှာအဲ့လိုခံစားရပါတယ်ဗျာ